This is Radio Free Asia. The following program is in Burmese. Mingla mleke magnya. Tini na thong sakon ku odwala na ye. Ada pilu na de asha dan ye. Tini na ni mda ba si si ni ku. Mida ka bilosu wasi dan di si miro gani. Sade thunu ni babi. ကျွန်တော်ကမုန်တိဆက်မှာခင်ဗျာကျမကဆက်စမ်းတယ်မှာဒီအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့9:00နာရီနေ့ရှင်းနိုင်တီလိုင်းတို့မီတာ16ကီလိုဟတ်စ်တက်ခုကွန်65လိုင်းတို့မီတာ19ကီလိုဟတ်စ်တင်းအောင်ကွန်တုံညာတုံညာနဲ့လိုင်းတို့မီတာ25ကီလိုဟတ်စ်တက်ခု10တုံညာကနေထုတ်လည်နေပါတယ်ဒီနေ့မနေ့ထုတ်လည်ချက်တွေထဲမှာဆက်သွယ်မြန်မြန်ချက်တွေသတင်းဆောင်မှနဲ့အသက်ရှင်အစီအစဉ်တွေကိုထုတ်လ
Ijinanga, Yamada Yuma Piboga de Pogamuha, Mimido Yelche Pidelu, Hassanko, Jampe Porta Puega, Yolebade. Kairumiwa Yamada Yuma, Pigasini Niga, Diza Pogamudia Pibogabade. Piba Bizama, Diza Gandine, the Remedia Riga, Tangwe Pinline to India Janglu, Jusa, Pobiaga Japade. Tabime, Ijilunu Yisanya, the Dinjimi Nakuado, a Kimpi Borda Niyama, Pokwega at the Lunzari, Tusigaya, Helu, Yosujang, Raja the Ringa, Pobiabade. မနေ့ကတော့အစ်ချစ်အကျန့်ဖက်အဖွဲ့တစ်ဖွဲ့ဖြစ်တဲ့ဆက်ဆံဖွဲ့ကပောက်ကွဲမှုဟာသူတို့ရဲ့လက်ချက်ဖြစ်ပြီးရခိုင်ပြည်နယ်မှာအသက်ခံနေရတဲ့လူဝင်ကြောင်းအမျိုးသမီးတွေကလေးတွေနဲ့မိမိတို့အဖွဲ့တပ်သားတွေဖြစ်ကြောင်းကြားသားတဲ့အနေနဲ့သတိပေးလိုက်တာဖြစ်တဲ့အကြောင်းဒါဟာဘယ်သူမှမထိခိုက်သေးတဲ့သတိပေးအဆင့်ဖြစ်ပေမဲ့လူဝင်ကြောင်းတွေပေါ်ပြည်နယ်မှုတွေမရဖို့
ပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်ခဲ့ပါတယ်အခုလိုတန်ယုံတို့အရာပဲဝန်ထမ်းတွေကိုတိုက်ခိုက်တာကတော့ဒါဟာပထမဦးဆုံးအကြိမ်ဖြစ်တယ်လို့ရေတပ်ဖွဲ့ဝင်တွေကပြစ်မှတ်ထားတိုက်ခိုက်ခဲ့ပါတယ်။တွင်နိုင်ငံနိုင်ငံမှာရိုဟင်ဂျာခေါ်ဒုက္ခသည်တွေကိုပြီးခဲ့တဲ့သတင်းပတ်ကတိုက်ခိုက်တဲ့သူ၆ယောက်ကိုရဲကထပ်ပြီးတော့ရှာဖွေဖမ်းဆီးလိုက်ပါတယ်။ကိုလံဘိုမြို့စင်ဂျေဘုံရမရှိတဲ့ကုလသမဂ္ဂကရေတခုမှဆောက်ရှောက်ထားတဲ့ဒုက္ခသည်တွေကိုအစွန်ရောက်တန်ဃာတွေဦးဆောင်တဲ့လူအုပ်စုကပြီးခဲ့တဲ့အင်္ဂါနေ့ကကိတ္တကားတွေချိုးဖျက်ဝင်ရောက်ပြီးတိုက်ခိုက်ဖို့ကြိ
Kuma, Pawine, Mioda, Nayaune, Miodomi, Tiako, Panzi Tapi, Kuchau, Tama, Panzi Raba, Jampemugo, Usangere, Bangari, Rule, Pedu Bewa, Sora, Sungan, Tishi, Pilo, Panzi, Bo, Seasonidelo, Yea, Jobare, Dabne, Jampemu, Mapipo, Matazi, Nine, Yea, Shirigule, Sisinidelo, Sware, Diro, Injari, Nianinga, Malinga, Chamne, Nitanga, Dabi, ပင်လယ်ပြင်ကိုလေနဲ့ဖြတ်သန်းမျောပါနေချိန်မှာတိရိလင်္ကာရေတက်ကတွေ့ရှိခဲ့စေခဲ့တာပါရခိုင်ပြည်နယ်ကထွက်ပြေးလာတဲ့ဒုက္ခသည်တွေကအနည်းဆုံး1000ဝန်းကိုပြင်မဒုက္ခသည်စခန်းကိုပြောင်းရွှေ့ဖို့ပြင်သစ်ဆူရကစီစဉ်နေပါတယ်ပြီးခဲ့တဲ့တရင်ငါးပါအတွင်းရခိုင်ပြည်နယ်ကနေပြီးတော့ထွက်ပြေးလာသူ၅000နီးပါးရှိတယ်လို့ကုလသမဂ္ဂကခန့်မှန်းထားပါတယ်အဲ့ဒီထက်ကထောင်ထဲချီတ
အသေးချောက်ရှိလာတဲ့ဒုက္ခဒရီနဲ့ပတ်သက်ပြီးဒေသခံမွတ်စလင်တွေနဲ့ဒေသခံဗုဒ္ဓဘာသာဝင်တွေကြားပြည်ပခတ်ဖြစ်ပေါ်လာမှာကိုဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကစိုးရိမ်မကင်ဖြစ်နေကြပါတယ်။အဲဒါကြောင့်အသေးချောက်လာတဲ့ဒုက္ခတွေတပေါင်းခွဲကိုပြန်မဒုက္ခတွေစခန်းကိုပြောင်းချွေဖို့ဘင်္ဂလားဒေ့ရှ်အစိုးရကဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဒီတွင်ကုလသမဂ္ဂကမ္ဘာ
ဒီလိုဆိုရင်ဦးဒါလာကညဉ့်ကြဲမှုဦးဒါဆိုရင်
เดี๋ยวเราลงไปเราเนี่ยเราคุยเพียงเดียวมาเราอุไรชาวชาลุยกันไปเราว่าเราอุไรจังยาเสบียงดูโอ้ไม่ยากเดี๋ยวเราไม่เสียใจเดี๋ยวเราเสียใจมาบ่เลยเราชาวลามาเราเราอุไรจังยาบางวันเราไปดูไปว่าบ้านยาสุดาเรียร์เราไปยืนรักษาเดียร์ยาแต่ไม่ได้บีร้อนเราตัวมันเดี๋ยวเราหูน่ะแต่การจีเนอามิวเนมาสุปุมุพี่เอาลูกสาวโมมาคุยใจมาไม่ไปเสียงนี่ตัวเรื่องเลยวันนี้จะตัดเอาโมงอยู่กับ สัตว์มันน่าเสียชอบยังนี่ก็มีเรื่องอะไรก็เกี่ยวกับอะไรแล้วตานายเดียวก็ไม่จะงานเต็มไปไหมเป็นแต่แค่จีเนอร์ก็ตัวแม่ขี้เส้นตัวเล็กก็จะเสียจากข้าแม่ลูกพี่สุสิ่งนี้ลูกสาวเลยที่ไม่ไปสิ่งนี้ตัวก็สัตว์มันน่าเสียชอบยังนี่ก็จะเสียสุดเลยทั้งว่าที่ตัวเองก็อาร์เอฟเอตัวเองเราก็จะสู้เล่นไปปุ๊บอะไรจะใครมีเนี่ยมาภาษาจีนแต่ทำไมเรื่องที่ส่งเงินอะไรที่ต่างกันตายนานอยู่เนี่ยเป็นรูปแบบวันนี้ด้วยวันนี้จังเนี่
ဒီနေ့ဘာသာရေးဘဟုအဖွဲ့ချုပ်နဲ့တာနန္ဒရာဓမ္မဘာသာအဖွဲ့ချုပ်တို့ကမနေ့ကတောင်းဆိုခဲ့ကြပါတယ်။လူကြုံရေးကိုအစိုးရဘက်ကဆောင်ရွက်ပေးစီလုပ်ပြီးပြန်လည်ထူထောင်ရေးကိုရန်ကုန်အပါအဝင်မြန်မာနိုင်ငံလုံးမှာရှိတဲ့ဟိန္ဒူဘာသာဝင်တွေကအစိုးရနဲ့ပူးပေါင်းဆောင်ရွက်လုပ်ရလို့လည်းမြန်မာနိုင်ငံလုံးဆိုင်ရာဟိန္ဒူဘာသာရေးဘဟုအဖွဲ့ချုပ်အတွင်းမှာဥကြတူကပြောပ
ပါတယ်ပေါ့နော်ပြီးနိုင်တာဒီဒီသူတို့နဲ့သူကျွန်တော်တို့ရှိနေပြီဆိုတဲ့အကြောင်းကိုမက်ဆေ့ချ်လေးပေးတာတို့ပါတော့အဲ့လိုမျိုးတွေကျွန်တော်တို့ဒီမှာတကယ်လက်တွေ့ပေါ်ကနေထိုင်ရေးကြတော့ကျွန်တော်နိုင်ငံတော်ဆွေးနွေးတဲ့ပြည်တွေသူတို့ဆုံးရှုံးသွားတဲ့အိမ်ကြီးပါတယ်ကျွန်တော်အဲ့ဒါတွေကိုကျွန်တော်တို့လည်းပံ့ပိုးမယ်နိုင်ငံတော်ဆွေးအောက်လည်းဝင်ကြောင်းပါပေါ့နော်အဲ့လိုမျိ
ဒီနေ့ကျွန်တော်တို့ကဟိုင်ဒူဘာသာကိုရန်ကုန်မြို့မင်္ဂလာတောင်ညွှန်ညွှန်နယ်ကဖျားကြောင်းမှာမနေ့ကကျင်းပခဲ့ပြီးကျင်းပကြတဲ့ထုတ်ပြန်ကြတာပါဟိန္ဒူဘာသာဝင်တွေဆိုတဲ့ပြည်နယ်အသက်ခံရတာတွေတစ်ဖက်နိုင်ငံကိုအလိုမတူပဲချင်းချောက်ခေါ်ဆောင်ခဲ့တာတွေအတွက်အစားကြပ်ဖက်သမားတွေကိုပြင်းပြထန်တဲ့ဆုတ်ချကြောင်းပေါ်ပေါက်ခဲ့တဲ့ဖြစ်စဉ်တွေဟာဘာသာတစ်ခုကနေပြီး
ဒီကြောင်းအဲ့ဒီကျင်းချက်မှာဖော်ပြထားပါတယ်။ဒါပြင်နိုင်ငံခြားမီဒီယာတို့ကဟိန္ဒူဘာသာဝင်တွေကိုရိုဟင်ဂျာဟိန္ဒူလူဆိုတဲ့ဝါဟာရအသစ်ဖန်တီးခေါ်ဆိုနေကြတာတွေရပ်တန့်ဖို့လဲကောက်ကထားပါတယ်။ဒီတဲ့ရင်ကိုအရပ်ဖက်တဲ့တင်တော့မဇန်နီထွန်းပြောပြတာပါ။ UNFC ညညတော့တိုင်းသားလူမျိုးများဖက်ဒရယ်ကောင်စီဟာတနင်္ဂနွေနေ့ကတိုက်ခိုက်မှုရစရေးသဘောတူစာချုပ် NCA လမ်းကြောင်းတိုင်းစက်သွားနိုင်မယ်ဆိုရင်80မတွန်းနိုင်မယ်ဖြစ်မယ်လို့စက်တင်ဘာ3ရက်နေ့ကပြီးဆုံးသွားတဲ့အစည်းအဝေးမှာတိုင်းသားကောင်ဆောင်အများစုကပြောကြပါတယ်။တိုင်းနိုင်ငံချင်းမိုင်မျိုးမှာလေးရကြကျင်းပခဲ့တဲ့ဒီအစည်းအဝေးအကြောင်းUMSC ပြောခွင့်ရပုဂ္ဂိုလ်ဦးထွန်းစောကသတင်းတော့တွေကိုသတင်းစာရှင်းလင်းပွဲမှာပြောပြပါတယ်။ကျွန်တော်တို့အချက်ကိုကျဲဟာကျွန်တော်တို့တကယ်လက်တွေ့အား
ဒီအပေါင်းလက္ခဏာဆောင်ပြီးရလက်ကောင်းထွက်တော့မယ်ဆိုလို့ရှိရင်ပြန်ပြီးတော့မှအနှုတ်သဘောဆောင်တဲ့ကိစ္စတွေပြန်ပြန်ဖြစ်သွားတဲ့ခါကျတော့ဒါကဘာကြောင့်ဖြစ်တာလဲဆိုတော့အဲဒီအလမ်းကြောင်းထဲမှာဒါတွေကမဖြစ်စေချင်တဲ့အရာစုတွေရှိပြီးတော့မှအနောက်ချက်ပေးနေတာလားအဲဒါတွေကိုကဲဖြတ်တာတွေလည်းရှိပါတယ်ဆိုရတဲ့သဘောတူညီမှုရရှိပြီးသားအချက်၄ချက်ပြန်လည်ပြန်စည်းရေးကိစ္စနဲ့ပတ
ဒီသတင်းကိုRFA သတင်းတော်ဦးအောင်မုံမြင့်ပေးပို့လိုက်တာပါကုသလပြီးနိုင်ငံတကာသတင်းတွေကိုတင်ပြပါဦးမယ်အမေရိကန်နိုင်ငံရဲ့ယုံကြည်ရက်စတယ်လာဆန်အနေနဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အန်နဲ့ညှိနှိုင်းဆွေးနွေးပွဲကြိုးစားနေတာဟာအချင်းဖြုံးရရောက်နေတယ်လို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကပြောလိုက်ပါတယ်ယူကရိန်းနဲ့ဒုံမြင့်ကိစ္စတွေပေါ်မြောက်ကိုရီးယားနဲ့ဆွေးနွေးညှိနှ
ဒီအတွက်အခြေကုန်အကူမခံမှန်းနဲ့လုံးဆရာရှိတာလူကြတာပေါ့လို့ထုံးနေထွန်းကပြောလိုက်ပါတယ်။ပိုင်ဆိုင်မှုတွေနဲ့ပတ်သက်ပြီးအင်္ဂလိပ်နိုင်ငံရဲ့လုံနာမည်ထက်တဲ့တာဝန်ရှိသူတွေကိုစုံစမ်းစစ်ဆေးတဲ့ ဒါပေမဲ့သမရနဲ့အဂရီမှုကိုဆက်လက်စုံစမ်းမှာဖြစ်ပြီးဒီကိစ္စအတွက်ဒူတာတေးကမချင်းချောက်နိုင်ဘူးလို့အဂရီလိုင်စားမှုစုံစမ်းတဲ့နေရာမှာအဓိကကျတဲ့ Ombudsman အဖွဲ့ကပြောပါရယ်။
ပန်ဒီမာအရင်ကဖွင့်ခဲ့တဲ့ငွေစင်းတွေမှာဘယ်ကဘယ်လိုရတဲ့ငွေဆိုတာမဖော်ပြဘူးလို့အွန်ဘက်စမန်ကဆွဆဲပြီးဆရဲဆရာတူတွေတုံးတယ်လို့သမရတူတာတရားဆွဆဲပါတယ်တရုတ်မြို့သားနေမှာထောင်ရဲ့ချီတဲ့ဟောင်ကောင်သူဟောင်ကောင်သားတွေဟာဒီမိုကရေစီရည်သူစုလူဝေးပွဲမနေ့ကကျင်းပခဲ့ပြီးတရုတ်လက်အောက်မှာဟောင်ကောင်လွတ်လပ်ခွင့်ထိပါခံရတာပို့လို့စိုးရိမ်မကင်ဖြစ်ရတယ်လို့ထုတ်ဖ
ပြည်သူတွေကိုအာဏာရှင်စက်ကြီးရေလူလူစုဝေးဝေးခုံးစဉ်နဲ့ဆန္ဒပြကြတာလည်းဖြစ်ပါတယ်။2020ခုနှစ်ဒီမိုကရေစီရေလူလူအုံကြွမှုခေါင်းဆောင်တွေအပါအဝင်တခြားနိုင်ငံကြီးလှုပ်ရှားသူတွေဟာလည်းစိုးကြွတွေအတင်းခံရပြီးထုံနဲ့ကြောက်ခံရမယ်အလားအလာတွေရှိနေပါတယ်။ ညောင်နီရှာနိုင်ငံမှာရှိပြီးကမ္ဘာလှည့်တွေလာများတဲ့ပါလီကျွန်းပေါ်ကမိတောင်တလုံးပောက်ကွဲမယ်လို့သတိပေးလိုက်တဲ့အတွက်လူထောင်ပေါင်းချီလိုအန္တရာယ်နဲ့ဝေးရပြေးရမှာဖြစ်ပေမဲ့ထောင်960ခုနှစ်တုန်းကမိတောင်ပောက်ကွဲမှုမှာအသက်မသေးပဲကျန်ခဲ့သူတချို့ကတော့ဘေးလွတ်ရာရှောင်ထွက်သွားဖို့ငြင်းဆန်ပါတယ်။ပါလီကျွန်းမှာလူ600လောက်နေထိုင်နေတာလူ90လောက်အဝေးမပြေးပဲကျန်နေတယ်လို့ဆိုပါတယ်။
ဒီနေ့ကိုကြည်ညာခဲ့တာဖြစ်ပါတယ်။ လူတထောက်တရာလောက်ပြီးဆုံးခဲ့ရပါတယ်။တရင်းနေကိုကြည်ညာခဲ့တာဖြစ်ပါတယ်။လူတို့ရဲ့အဆက်အသွယ်အရဖေကဆက်လက်ထုတ်လွှင့်နေပါတယ်။ဒေါ်ဆန်းဆန်းနေအခုတော့ကျွန်တော်တို့မြေအမှုခင်းတွေနဲ့ပတ်သက်ပြီးတော့ပြောပြဖို့ရှိတယ်နော်။ဟုတ်ပါတယ်။တပုတ်ဦးချက်ရှုပ်တဲ့မြန်မာနိုင်ငံကမြေအမှုခင်းတွေမပြတ်နိုင်သေးပဲ။ဦးသိန်းစိန်လက်ထက်ကစတဲ့အင်အားစီမံကိန်းတွေကောင်းတဲ့ဖော်နေတာ
ပါဝင်တဲ့အကြောင်းကိုတင်ပြပါပါမြန်မာနိုင်ငံကမြေယာအမှုခင်းရှုပ်ထွေးကအမဲဘုတ်ချင်းရှုပ်တာထက်ဆိုပါတယ်ချီတလုံးရှုပ်တာရှင်းမရရင်ပြစ်လိုက်ပြီးနောက်ချီတလုံးသုံးလို့ရပါမယ်နိုင်ငံတနေငံမှာနေရာအနှံ့နေရာအမှုခင်းရှုပ်ထွေးတွေရှင်းလို့မနိုင်ရင်တနေငံလုံးကိုပြစ်ပြီးနိုင်ငံတည်းလည်းမရှာနိုင်နေမြေတဲ့ရှာဘုတ်ကလည်းကဘာဝုခင်မဟုတ်ရှာနိုင်တဲ့ထောင်းအချုပ်ချာအာဏာတိုင်မှ
ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့အမေရိကန်တဝက်ဖြစ်ပေါ်နေတဲ့မြေယာအမှုကင်းတွေမှာသတင်းတွေလဲပါအနာမင်းတွေလဲပါညရာကော်မတီစစ်စစ်တွေလဲပါလုပ်ငန်းရှင်တွေလဲပါပြန်သမို့အမှန်တကယ်မူလပိုင်ဆိုင်သူကနေနာကြီးနေနာရတာတွေလဲရှိပြမှာလေမြန်မာနိုင်ငံဟာတိုင်းပြည်ကဒီမိုကရေစီလမ်းလျှောက်တက်ဆအရွယ်ခေတ်ဆက်ဆက်ကပြည်ကြံခဲ့တဲ့ဝင်တို့ဝင်ပိုးကများများဒီတဲ့မြေယာအမှုကင်
IFHR International Federation for Human Rights နိုင်ငံတကာလူအခွင့်အရေးဆိုင်ရာအဖွဲ့ချုပ်ကမြန်မာနိုင်ငံမြေယာပြစ်ပတ်ခရီးနဲ့ဆက်လင်းပြီးသတိပေးချက်တစ်စောင်ကိုဒီလ20ခုနှစ်နေ့ကပဲထုတ်ပြန်ပါတယ်။ဒီပယင်းနှုံနံမှုတွေကဝင်လာမြေလိုအပ်တာတွေကများလာချိန်မှာမြေယာအခွင့်အရေးဆိုင်ရာပြဿနာတွေကိုလုံလုံလောက်လောက်ဖြေရှင်းနိုင်တဲ့ဥပဒေတွေမူဝါဒတွေအရေးကြီးချက်မှအကောင့်ထဲမဖော်ရင်မြန်မာနိုင်ငံအနေနဲ့မြေယာပြစ်ပတ်ဖြစ်ပ
Tazu Tatao Nime, Yame Piarago, Chite B, Sinkanza, Tupjanava. Together, Mia Pitana, Titani, Jamin Labio, HRC, Asha Lukin Commission, Shinny, Umin Huga. Shinny, Jala. So what is down you will, Dinia, Kazago, two Lita Vido Shinia, Pansin Semana, Song of Yenida, Leo Yenida. And now we go to Kara, Pianare, to Guapalaya, Piano Le. Piano Solo
ဒီဟာကိုချုပ်ရင်အဲ့ဒီမှာလက်ပင်းလက်ယူရမတရားများပြီးတော့တခါငါပိုင်ရှင်လက်ထဲကိုပြန်ရောက်ဖို့အတွက်အခက်အခဲတွေအများကြီးခင်းစင်းရဆိုင်နေရတာပေါ့အတမလောကပင်းထားတဲ့ဥစ္စာတွေလေတချို့တိုင်တောက်ဝေးတွေကပြန်လဲဆုံးလုပ်ဖို့အတွက်တခါမိပြီးတဲ့အခါမှာအောက်ကတိုင်ရင်ဥတွေကမဆုံးလုပ်ဘဲနဲ့ဆက်လက်ပင်းထားတာတွေလည်းအရာဥတီတိုင်းမှာရှိနေသေးတယ်ဆိုတော့ကျွန်တော်ကြည့်တာဒါတွေဒီလိုရှိန
ဒီနေ့ကျွန်တော်တို့ရဲ့လက်မြေအေက180ကျော်မှာရန်ကုန်တိုင်းဒေသကြီးအစိုးရအစီအစဉ်နဲ့နိုင်ငံဝန်ထမ်းအင်အားစီမံကိန်းပေါ်ဆောင်မယ်လို့မြို့နယ်အုပ်ချုပ်ရေးမှူးကနှုတ်နဲ့ပဲအသိပေးပြီးရောကြီးကိစ္စပြောဖို့နေနေသားသားစတင်ကောင်တဲ့ဖော်နေတာကိုလေယာဉ်နဲ့ဆန်ဆက်လုပ်ငန်းရှင်တို့နှင်းဤကပြောပြပါလေ အဲ့လေဒီအဖွဲရတော့28ရက်9လမှာမြို့နယ်အုပ်ချုပ်ရေးမှုရုံးလာပြီးတော့ဒီနေ့စိုက်ပြီးရခါကျရင်စိုက်ရပြီးတော့အဲ့ဘယ်နှလကြာအောင်မှာလဲနှစ်လခွဲသုံးလအဲ့ဒါပြီးခပီးရိတ်တာတဲ့ပြီးရင်ကျန်တာကတော့ဆက်ပြောမယ်ဆိုပုံစံမျိုးပြောသွားတယ်ပြောသွားပြီးတော့29ရက်နေ့မှာကိုဝင်းကြီးတို့ချိုးမင်းသိန်းကလာပြီးတော့ပတ်နိုင်ရတယ်အဲ့ဒီနောက်ပိုင်းမှာကျတော့မြို့နယ်အုပ်ချုပ်ရေးမှုကိုယ့
เลยแต่มาหรือเปล่าวะคุณพ่อไม่ยอมจ้าทายไปจ้าวมาปีนั่นเลยนู้นเนี่ยเอาช่วยมือเปล่าวะเลยคุณพ่อเนี่ยเอาช่วยมือเองแต่มาหรือเลยแต่มากูอยากไปเลยวันเนี่ยมามาเลยแต่ในยายเดียวสาวมาเลยแต่มาหรือเปล่าวะวันเนี่ยเอาช่วยมือวะเลยคุณย่ารู้จริงไหมชาติเดียวกันวันนี้เดียวสิที่กูอยากไปช่วยจริงเนี่ยเสียจังตุ้ดทายไปเปล่าไหนมาเลยทายไปเปล่าอยู่ประตูมาตาวันที่ยังงั้นก็คอฟฟี่สิมังเงินจะสูบเป็นสิมังเงินสมุนสงสิมังเงินสาเรสิมังเงินม
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကတော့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 ဒီနေ့ကျွန်တော်တို
So ya de tala pi de nao yangon tai win ni chou upyo min thain ha yangon myo de siman ngin ne tamon ne in ya siman ngin kisa ri ne pat lo sat lo ye lungan shin ni ne twi so ma de da ne pat tat pi myama nang ga sat lo ye lungan shin mya tin dutiya ukatha u shin win pyo twa bu da ka do yangon dai aso a khwe ni yau ni na myama nang ga sat lo san lungan shin mya tin ko twi so ne lungan shin ni a khet khe ni phi shin pi bo ye naw yangon myo de ji di sat de nyam ma Diplan user ni apa power book di desa orang ni mana bukan sama book. Diplan itu suai ni mana. Jepun boleh aci kamera jadi boleh lihat power ni. Soalan ni pada bro, lu sama lu mian ni. Akan gak ni mana? Pokoknya orang ni sih ngah pegang ni bro. Ati ni ni NGO ni ni ngah punya yang bro, lu sama kisah ni sih bar. Tahun ini lo lembir ni han tangguh ya kau sejak kau sekolah. Nengano season ni, sena supi ye tu capi ni ni apa pi? Mula lembari ba. และมันจะเกิดสิ่งนี้อะไรผิดไปดีเนี่ยฮะยุคนั้นวิญญาณมาชีเรียลุบไปไปเอียนซีมังยินเนี่ยอุตส่าห์เล็กๆก็สาระมันไม่แม้ยิ่งออกซีอาชาลุกเป็นคำเชื่อหนึ่งอุเมนลุงพิจารณาแล้วอันนี้เรื่องว่าสามีแม่แต่เกิดอะไรก็ไม่พิจารณาแต่เราตั้งหัวใจอยากรู้วันไหนอยากรู้ว่าที่เราอยากจะพิจารณาเรื่องมันเป็นตัวเล็กๆอยากรู้ว่าชาปิบุเข้าไปละ แต่เมื่อคุณสวัสดีด้วยวิธีการจารอเอริมาเสนอจารเรื่องวิบูตรเรื่องวิตรงเสียงเมรุบารุปลาเอเยนว่าตัวด้วยวิธีการจะชดเรื่องวิธีการสิ่งเรื่องดูเรื่องคุณเสนอจารชาปิมาแต่ก็ไม่ใช่การเนี่ยปีลวานเนี่ยเสนอแรงอ่ะกูที่อยู่ที่ขาเนี่ยเอาหัวตัวตัวสิ่งเมรุส่วนนี้อะไรหรอเอริมามีอย่างที่บอกแล้วว่าเป็นอะไร ว่าเอ็มดียังกูเมทรอโพลิแทนดับลอตเมนต์พับลิกเลมิเต็ดมหาอย่างงูพมโยยกุมนี่ก็เข้าเทพพอมเอลุสบาร์เลยที่ว่าเอ็มดีโอมีมันในงานสั่งเรื่องเงินเสียเต็งอ่ะทุเรานาลุเล่ตีนี่จะบาร์เลยเช่นแต่ก็รอมีมันในงานอ่ะทั้งหมดเจ็ดสิบเดียร์มีอ่ะมุขินี่จะเอาเต็มไปกันหรือเปล่าคุณสุรบิดาจะสิ่งนี้เดี๋ยวสิ่งนี้โอ้ที่นั่นเราอะไรเคยวันนั้นดูดีพิจารณ์มาจานิทอนเนี่ยมาตีริมเงินนี่ก็สลักเต็มไปจากมาพิจารณ์
Ashadan, our faces in a go to Limbivare, a go salabi, Nina that the sugar told him Bivaro mission. A PV Saya, the Gio, Yani, Canago, Jango Dadi, Soya Puega, a low mune, Atakali, Jango Duna, Diana, Kamama, Jimba Gabi, at that goza conane attack, poor Tarazogo, a lumine at Taupanji, B and Duregabari, the Gio Rinabatabi, a Soya, Sanya Bini, Chini Rigo. Any canago, Dayakere, Rakan Diana Yia Winji, Uzo Imango, RFA drained out Mawi Matonga, Sataminia Tavarishi. Oh, when you do Lua Shandi, Natal Sakuna Kune, Bibi Sayata, Yanni Kanama, Bobario, Ludamu, if you look at it, so we are the Abai, Di Bobario, Balumu, Tizabio, or you take it and eat Hashi Lua. Jaco Dajaco Dama, Ja a Muri say Muri Shibare, and Ja a Muri say Muri at the same, through it, in also seeing you, Chibiro, Mabon de Miao Chibiro, the gay. တကြီးရွယ်ဦးတကယ်မှန်ကန်တယ်ဆိုရင်အဲ့စီးရင်များကိုကျွန်တော်တို့ခရိုင်ဥချိုရင်မှုများကကွင်းစစ်စစ်အတီးပြုပြီးတော့မှကျွန်တော်ရန်ကုန်တိုင်းဒေသကြီးစွာဖွဲ့ကိုတကြီးရွယ်ဦးများစီးရင်ကိုပို့ရဖြစ်ပါတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့တကြီးရွယ်ဦးများကိုရွေးချယ်တဲ့နေရာမှာကျွန်တော်တို့လူမျိုးအေးအေးရတော်လကောင်ဘာသာရေးအေးအေးရတော်လကောင်အဲဘာမှအသားရောင်ရတော်လကောင်ကျွန်တော်တို့ဒီဂျန်နာအေးအေးရ
ဒီကောက်ပြုစုပြီးတော့ဒါဟိုပြုစုထားတာဖြစ်ပါလေ ဝင်ကြီးဒီနေ့ပြောသွားရတဲ့အထဲမှာဆိုရင်ဒီတက်ကြီးရွယ်တွေကဟိုကြုံတွေ့နေရတယ်ဗောနော်ဆင်းရဲပင်ပန်းမှုတွေကျန်းမာရေးစောင့်ရှောက်မှုလိုအပ်တာတွေရှိနေတယ်ဟာတွေကိုဒါလူဖွဲ့စီကနားလည်ပေးဖို့လိုအပ်နေတယ်ဆိုတာမျိုးလည်းပြောသွားတာရှိရယ်ဗောနော်ဟိုဝင်ကြီးတို့ဒီပတ်ဝင်းစစ်မှာဘလို့ပုံစံတွေမြင်တွေ့နေရတာတွေများရှိလဲလို့အရှင်ဒါတော့ဟိုနေရာတိုင်းတော့မဟုတ်ပါဘူးတချို့တက်
ဒီလိုမျိုးတွေ့ရတဲ့ဥရိရှိပါတယ်အဲ့ဒါတွေကိုကျွန်တော်ရည်စူးပြီးပြောတာပါအဲ့ဒါတွေကိုကျွန်တော်တို့ဒီဥပဒေလက်ပြတမ်းပြီးလူမှုရေးနဲ့လူမှုဝန်ထမ်းနဲ့ပြန်လဲကယ်ဆယ်ရေးနဲ့ပြန်လဲနေရာချတိုင်းဝန်ကြီးဌာနလည်းရှိတယ်အဲ့ဒီဝန်ကြီးဌာနတော့ဒါ focus ministry ပေါ့နော်အဲ့လိုမျိုးဟိုစောင့်ရှောက်မှုမရှိတဲ့တကြီးရွယ်မျိုးကိုကျွန်တော်တို့ဟန်တင်းပေါ့နော်လိုက်ပြီးတော့အမဲလိုက်တယ်လို့လိုက်ရှာပြီးတော့ကျွန်တော်တို့ကပြည်သူစောင့်ရှောက်ပေးရမှာဖြစ်ပါတယ် โอเคใช่อกุส่วนนี้ปอนเนาะดาโหหลูหมู่ปုံสันนี่เปลี่ยนเลยล่ะในอนิทาอ่ะปอนเนาะดีลุงเหงเรียดีตัดจี้หวยโหริโหสร้างช่างหมู่ริป้อย่อลาเลยสร้าမျိုးเลยเปล่าตัวอ่ะอึดอย่าเลยปอนเนาะไอ้ไอ้หลูမျိုးอนิทาริโหวันจิโหโหบะโลเมียนตื้อเนียราမျိုးสิเลยบ้าจ่องดีโหป้อย่อหมู่ริผิดลาราမျိုးโหลต้องตัดไหนมั้ยเลยใช่ดาก็เราเจอเราก็บ้าจี้เยเชิงปอนเนาะกบ้ามาก็นี้ปัญญาริขึ้นหมี่ดาลาราริเนี่ยเนี่ยตื้อเยก้าว
ကိုယ့်ရဲ့တုံဝန်တစ်ခါအတွက်ရှာဖွေစားတော့လာရတယ်နောက်ကဘာကြီးကလည်းစီးပွားရေးချက်တဲလာတယ်အဲ့တော့ကိုယ့်ရဲ့မိသားစုတစ်ခုတည်းတောင်မှကွာနိုင်နိုင်ရှာဖွေနေရတော့ကို့မိဘကိုပြုစုဆောင်ရှောက်ဖို့ဆိုတာရော့ပါလာတယ်လူရဲ့ကွန်ဒီရှင်ကိုလိုက်ပြီးတော့အိုမင်းမဆွမ်းဖြစ်ရင်တော့ပြုစုဆောင်ရှောက်ဖို့ဥပဒေမှာလည်းပြဋ္ဌာန်းထားပါတယ်ကျွန်တော်ဘောဘာရိတ်တာများလည်းကျွန်တော်တည်ဆ
ကိုအစိုးပြုံနှုံတင်တဲ့အခါမှာတရက်ကိုလောက်အခငါးနောင်ချက်တက်မရောနေတင်တဲ့အကြောင်းရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြူမင်းလင်းကအနည်းဆုံးအခကျင်းဝင်သတ်မှတ်ရေးဆိုင်ရာရန်ကုန်တိုင်းဒေသကြီးကော်မတီကိုအကြံပြုတယ်လို့ကော်မတီဝင်ကိုရဲဝင်းထွန်းကပြောပါတယ် ยังคงได้ดีตาจีคอมมิตี้ก็แสดงเข้าอยู่ท่าได้อเนกอคจีงวยต้นมายีสายยางคงได้เดต้าจีคอมมิตี้ก็มติอภิเวกโกเยวินทุงโกอาราเฟตะนินดามอกวยันมุนเนงก็จัดเป็นเมียนทาบาเลยရှင်ยังคงได้วินิจุอภิโอมินเต็งเนดีอเนกอคจีงวยต้นมายียังคงต้ายคอมมิตี้เนบ่เนาะมะนี่ก็ตุ้ยส่งจ่ายให้ลูกติดอ่ะบาเลยရှင်ไอ้นี่มาบาริเมียซุนนี่ก็แล้วสู่ว่าแต่วินิจุก็เราดีคอมมิตี้เนี่ย ตอนนี้เนี่ยกิจการเนี่ยกูวินิจฉัยกูจะเอาเตรียมแจกไปสิเดวินิจฉัยก็แลติเจนเนี่ยไปสิเดบ่เนาะอธิกะก็ไดซาจีซูยาอนิเนี่ยก็ดีลงงานเซนกูตรุก็ดีลงตมาดีเนี่ยปัดแต่โหซะบ่เนาะอเนต้องขะจีงวยซูเยไอ้ซะกูตรุอนิเนี่ยตะเกลกูแลใส่วนใส่วนตะซาสิเดเลบีบีซ่อมแม่เลยซูเยตะบ้อนี้กูไอ้เนี่ยเราก็คอมมิตี้เนี่ยลุกออกในหมู่ดีกูตัวคอยอยู่ มีเงินซื้อด้วยตัวบ้างไหมอันนี้หลุมเยอะคอยมีเงินเนี่ยคำว่ากูรู้ดีคอมมิตี้ก็บอกว่าวันนี้อะไรมีอะไรพิเศษตัวเราไม่มีอะไรใช่ไหมอันนี้ก็จะเอาเนื้อต้องข้าจริงๆคอมมิตี้เนี่ยปัจจุบันเดี๋ยวหาส่วนเนาะซื้อด้วยท่าเลยจะเอารูปคอมมิตี้ก็ตุ้ยสีท่าเลยเช็ดเลือดดีบ่โอ้เช็ดเลือดดีกว่าตัวน้าท้องเนี่ยน้าท้องพี่ว่าตุ้ยยังดีใจจะได้เลยตัวซื้อด้วยซื้อด้วยพี่เนี่ยคำว่า
ဒီနေ့ကျွန်တော်တို့ကော်မတီကိုအကြံပြုလဲဆိုတော့ကော်မတီအနေနဲ့အဆိုပြုနှုံးနှံတင်တဲ့အခါမှာငါတော့မယောကြတဲ့မှုဆိုတဲ့ဟာမျိုးကိုတော့ကော်မတီကိုအကြံပြုလဲတဲ့ဘောမျိုးပေါ့နော်။အဲအကြံပြုတင်ပြပေးတာရှိရဲ့ခင်ဗျ။ ဒီရန်ကုန်တိုင်းဒေသကြီးနေတော့ခကြင်ကိုတက်မှတ်ရေးကော်မတီကရောနေတော့ခကြင်ကိုနဲ့ပတ်သက်ပြီးတော့အခုနေနဲ့ဒီအမျိုးသားကော်မတီကိုလောက်လောက်နှုံနာမျိုးတင်ပြသွားဖို့အတွက်ကိုပြင်ဆင်ထားတာများများရှိတယ်ရှင်ကျွန်တော်တို့တိုင်းသာကြီးကော်မတီအနေနဲ့ကတော့ကျွန်တော်တို့ကဒီအလုပ်ရှင်တွေကိုဟိုဟိုဆိုတာပေါ့နော်ဒီအစိုးပြုနှုံနာတောင်းခံလာကျွန်တော်တို့ကကော်မတီနေရဲ့ကဆောင်ရွက်တယ်အဲ့ဒီကရရ
ဒီလိုရှိရင်လေကော်မတီကအဲ့ဒီစစ်တမ်းပေါ်မှာအခြေခံပြီးတော့ရရှိလာတဲ့ဒီရက်ဇက်ပေါ့အဲ့ဒီရဲ့နှုံနှက်နှစ်ရဲ့အလုံးသမားဘက်ကိုကောက်ခံရရှိတယ်ဟိုစာပေရခွက်လာတယ်ရလက်နှစ်ခုရဲ့နှုံနှက်နှစ်ရဲ့ကလို့ရှိရင်ရှိကရရှိရဲ့နှုံနှက်နှစ်ရဲ့ကလေးကိုကျွန်တော်ကတင်ပြဖို့ပြင်ဆင်ထားပြီးသားပါခင်ဗျာ အဲ့ဒီနှုံနှားရရောဘယ်လောက်သတ်မှတ်ထားမျိုးများရှိလဲရှိတယ်အဲ့ဒီအကတော့ကျွန်တော်တို့အလုံးရှင်ဘက်ကဆိုရင်တော့၄၄၀၀နှုံနှားတရရှိရယ်၄၀၀ရှိရနှုံနှားတရရှိရခင်ဗျာဒါကျွန်တော်ပြန်ပြချပြန်ပြဟိုတော့ဗောနော်ကျွန်တော်တို့တွေ့ချက်ရရှိရရလာဗောနော်ပြီးတော့အလုံးသမားဘက်ကဆိုရင်တော့ကျွန်တော်တို့ဒီ၄၀၀ရှိရယ်၆၀၀ရှိရခင်ဗျာအခုဒီလိုမျိုးစစ်တမ်းကောက်ယူတဲ့အခါမှာရောဘယ်လိုပ
ကိုကျွန်တော်ကကောက်ခဲ့တာခင်ဗျာအခုလိုဖြေကြပေးရကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုဆက်လက်ပြီးအပတ်စဉ်ကဏ္ဍတွေကိုထုတ်လွှင့်ပေးပါတော့မယ်တော်တာရှင်တွေဆက်လက်နားဆင်ရမှာကကိုမင်းကိုနိုင်ရဲ့ပြိုကင်းပြေးကတေးတံကဏ္ဍအစီအစဉ်ဖြစ်ပါတယ်။အခုတစ်ပတ်မှာတော့စာတင်ကျောင်းနေမှာဆရာမတွေကကလေးငယ်တွေကိုစီကံချိုးဖောက်တာပဲဖြစ်ဖြစ်အမားတစ်ခုခုကြောင့်အပြစ်ပေးတဲ့အခါမှာပဲဖြစ်ဖြစ်ရိုက်နှက်ဆုံးမလာမျိုးမဟုတ်ဘဲတခြားနီလန့်တွေနဲ့ဖြည့်ရှင်းလို့ရတဲ့အကြောင်းဆွေးနွေးတင်ပြထားတာနားဆင်နိုင်ပါလိမ့်ရှင်။ကလေးငယ်နဲ့လူငယ်တွေဟာပြိုးပင်တွေပါပဲအပင်တွေရဲ့တက်တမ်းမှာပြိုးပင်ဘဝဟာအရေးအကြီးဆုံးဂရုစိုက်ရမယ့်အနေအထားပါပဲလူငယ်တွေဆိုတာအနာဂတ်ခေါင်းဆောင်တွေလို့ကျွန်တော်တို့ကာရာတွေလို့ယူခဲ့ကြပါတယ်ပြီးတော့ဘလောက်ဂရုစိုက်တယ်လဲဆိုတာအာမနာတန်သုံးသပ်ကြည့်တဲ့အခါကာရာရုပ်ရုံကအခက်များများပါပဲကလေးနဲ့လူငယ်တွေကိုတန်ဖိုးထားဖို့တိုက်တွန်းနေတာပါဘာကြောင့်ပါလဲတန်ဖိုးထားခံရသူဟာတန်ဖိုးရှိအောင်နေပါလိမ့်မယ်လူမှုကွန်ရက်စာမျက်နှာတွေမှာအမြဲတင်ရှားနေတဲ့ဆရာမတယောက်ကကလေးတွေကိုကာရင်တွေမဲ့လောက်အောင်အပြစ်ပေးတဲ့နီးလန်းမမှန်မှုကိုအပြစ်တင်ကြတာအရေးယူဖို့တောင်းဆိုကြတာတွေနဲ့ပတ်သက်ပြီးတော့ပြင်ပြကျင်တာပါကလေးတွေကာရင်တွေမဲ့လောက်အောင်ခံစားရတယ်ဆိုတာရှိလားလို့တချို့ကပြောပါတယ်အသိရှိတာပေါ့သူတို့ကကျွန်တော်တို့ထက်ပိုပြီးနှုတ်နယ်တယ်လေသူတို့ပိုပြီးတော့တောင်မှနာနာချင်းချင်းစွဲမှန်သွားနိုင်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဟာကလေးတွေလူငယ်တွေမိဘတွေဆရာတွေနဲ့လက်လမ်းမိသမျှမေးခဲ့ပါတယ်နားထောင်ခဲ့ပါတယ်အဲ့ဒါတွေပြန်ပြီးတော့အစီရင်ခံပါပါကျွန်တော်တို့စီမှာကလေးတွေကျောင်းသားတွေကိုဆရာမတွေရဲ့ဆုံးမပြည့်တင်တဲ့နီလန်းတွေဘလောက်မှန်တယ်လဲဆရာမတွေအခုခေတ်မှာရိုက်ခွင့်ရှိသေးလားဒေါသမပါပဲဘလို့ရိုက်တယ်လဲမရိုက်နဲ့ပဲဒါမှမဟုတ်အချက်မရသေးပဲပြုပြင်လို့မရဘူးလားအခုအကြောင်းပြချက်ကဘာကြောင့်လဲဆိုတော့စာမရလို့တဲ့အဲ့ဒါကတော့လုံလောက်ရဲ့လားစာမရဘူးဆိုတာဆရာမမှာရောတာဝန်မရှိဘူးလားအိမ်မှာကြက်ခဲရမယ်ဆိုတာကရောနီလန်းမှန်ရဲ့လားကလေးတယောက်ကပြောပြပါလေ "तू ကခုနှစ်ဘာသာသင်ရတယ်"တဲ့အဲ့ဒါခုနှစ်ဘာသာလုံးကနေပြီးတော့အိမ်စာပေးလိုက်တယ်တဲ့ "तू အချိန်တိုင်းမလောက်တော့ဘူးမနိုင်တော့ဘူး"တဲ့အဲ့ဒါကြောင့်ခုနှစ်ခါရိုက်ခံရပါတယ်တဲ့အဲ့တော့ကလေးတွေစာရတာမရတာဟာဆရာမတွေအပေါ်မှာလဲမူတည်တယ်လို့သတ်မှတ်တဲ့လူအဖွဲ့အစည်းတွေမှာပညာရေးစနစ်တွေမှာအဲ့ဒီဆရာမတွေကိုကလေးတွေကပြန်ပြီးတော့အမှတ်ပေးရတဲ့စနစ်ရှိပါတယ်ခင်ဗျဆိုလိုတာကတော့ဆရာတယောက်ရဲ့အတင်အပြကိုကလေးတွေကအမှတ်ပေးရတယ်သူတို့အပေါ်မှာဂရုစိုက်မှုပြီးတော့သူတို့တခြားသဘောကျတဲ့အချက်တွေသဘောမကျတဲ့အချက်တွေကိုအနှုတ်တွေအပေါင်းတွေနဲ့ဆရာမတွေကိုပြန်ပြီးတော့သူတို့ကအမှတ်ပေးရတာပါအဲ့တော့ကလေးတယောက်ကစီကန်းနေဖောက်တဲ့ကြောင်းပြေးတယ်ပဲဆိုပါတော့ရိုက်နဲ့ပြီးတော့ဒါမှမဟုတ်အရှက်ရအောင်ဆုံးမခွင့်မရှိတဲ့ကြောင်းတွေမှာစနစ်တွေမှာတော့မိဘကိုခေါ်ရပါတယ်သူတို့ကမိဘနဲ့အဆက်အသွယ်မပြတ်ကြပါဘူးအဲ့တော့ကလေးတယောက်ကျောင်းကိုရောက်ပြီဆိုရင်ကျောင်းကားကိုပြန်မတက်မချင်းတာဝန်ယူထားရအောင်အဲ့တော့နောက်တစ်နေ့ပြန်လာတဲ့အခါမှာခုနလိုကလေးကပြဿနာတစ်ခုရှိတယ်
Mibao, now they clear Pianalu, Kuma, a new Mesuela, you know, through at the car, that's a young Java, declared a young neck and have you. I don't know so much other lay, but who pay the other lay. Ubuma, Chongu, Conayam, La Nelu, Chongani, Bido, Abjidan, be like I'm Yuba. I don't know, Toyo Sinabo, Munet, or Chongu, and Poro Jam, and Roma Temane, Trusima, Chong Tayare, Kisabu, Shao Lera, see what Tada rooted up, Ubido, Jaijabare. Ari Nila, Jay, Nautaka, Ubama, Jomesoye. Yanni Dumia Johnson, Mamma Singa Vene, not a Nana Itabi Niame, Suram Yuba. I don't know, Jaman Yara left Yoda, so hold it, I mean, Amyapian, Echema, Midum Soup Yaninave, either Kaliha, Nago, I did a new Julumu, Emmetan Kakelavare, Jama, not a Damanin Hamanet on Booming Nama, Luda Johnson, Echin Soro. I know, Eimale, Mibagan, Vido, Wine Vido, Kalego, Jubin, Yuavare, Suvarovia, Kalego, TV, the Bamajiabu. Game မစောအောင်ဘူးဘယ်လောက်ကာလပေါ့အတူရဲ့အခွင့်အရေးတွေကိုပဲဖြုတ်လိုက်တာပါဈေးလိုက်ရင်ကြောက်သွားတာပဲအပတ်တင်တယ်လို့နားလည်ထားကြလို့ပါအဲ့တော့ခလေးခလေးချင်းအနိုင်ချင်းတဲ့ကိစ္စတွေကအစကျောင်းမှာအတိုင်ပင်ကနေထားတယ်ပြီးတော့ဆရာဆရာမတွေကပြန်ပြီးတော့ report ခေါ်တဲ့အစီရင်ခံစာတွေကိုတင်ပြရပါတယ်အဲ့တော့မိဘတွေပြဿနာတက်လာလို့ရှိရင်လေခလေးတွေကကျောင်းမှာပြန်ပြီးတော့ရင်ဖွင့်ခွင့်ရှိတယ်တချို့
ကဘာကြီးမှာကလေးတွေရဲ့လွဲချော်မှုကိုပြုပြင်ပေးကြတယ်ဆိုတဲ့အနေအထားမှာကလေးရဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအနာရရဖြစ်စေမဲ့အပြုအမူတွေပြစ်ဒဏ်ပေးခြင်းတွေကိုရှောင်ရပါတယ်အခုဖြစ်ခဲ့တဲ့ကိစ္စမှာကျွန်တော်တို့စီမှာဖြစ်ခဲ့တဲ့အကြောင်းအမူတွေပြီးတော့ကလေးတွေကိုလက်နဲ့ဖြစ်စေဒုံးနဲ့ဖြစ်စေကလေးရာတစ်ခုခုနဲ့ဖြစ်စေမရိုက်နှက်ရတော့ဘူးလို့အဲ
le. Macam aku lazy macam orang apa. Aro adika karo kebaji mah cintau ni jare tema. Terusu biupin bu atas orang. Supi dambe seni dene tuare sura niama. Dambe le sura ha. Yopai, sepai, najemu mesti awal lupa. Jauh ni mah, time yang kahani thale lo jenaru nale thabare. Aje jauh ni ura norba jayen jono. Dijai pian biro, pian jauh mah wa. Adika apa seno kebaji mah. Jenaru keliru itu, semua pelajarnya nilai ni ha. Jangan ni semua kau ni makawau, tercari nanti si dia surawa. Padang leh surau siapa mario suri jenaru uteh dari ni dienzare. Ugaun loji ni nana bawa me surau ni bige luwa. Tapi kalau pemuih dulu, pemuih biro, kau mana keliru ulle, pemuih dulu jawab dia ni surau ulle. Tapi kat tempat jenah bawa ni. ตอนนี้เสนอสารนักเสียงมาค่ะยิ่งป้าสาวมาเชิงกุศลนิวเยอร์ล้วนมาเนี่ยในตัวมีใจมีสิ่งเทปาร์เลยคุณรู้ไหมว่าพันธุ์ดีเนี่ยก็ตัวที่เป็นข้าตัวนี้เนี่ยเป็นตัวบียิ่งมาสุยาบันตัวนี้มีอะไรก็นั่งยังก็ตัวนี้มีอะไรเนี่ยนั่งเชิงยิ่งตัวนี้ทุกอย่างเนี่ยไปมาอันนี้อาจจะอันนี้จะชีวิตจริงนั่งยังก็ตัวนี้มีอะไรก็ยิ่งตั้งเต็มใจมือว่าตัวนี้ตัวนี้ต้องเป็นนักเจมส์ชีวุลตัวนี้ทารากุนักเสียงไหนมาเลยเช่น เจ้ามารอมุบาซาตีรอมาเองมุดาวาระกะกบ้าไปยุ่งกะเสียจาวระอาบินไม่กูร้องยาวหนีงารู้มากะต้องใส่ต้องใส่เนี่ยในกุยลีลันนี่รู้งารู้ยังมันเดียกะคุ้มะสาสีสายนี่รู้มุดาวาระกะเลียนยาเจนิบุสาอุทวีกบ้าหนึ่งเงี้ยดีดีกูเพี้ยนชียองชาบินนี่มีเดียดายเมะกบ้าลูกมาสีเดนหนึ่งเงี้ยบางส่วนนี่บ้ากะงารู้หนึ่งเงี้ยงูจะพัดพี่อาเบสุสเวนนี่ได้มา แกงก้าวทั้งมาตัวเช่นนี้ก็ยากเลยเห็นดูว่าได้กางส่งตัวอย่างแต่ที่เบี้ยยาสัตย์มานั่นเสียเลี้ยนนี่นั่นเสียนายเวล่ามามองดูดีๆเยาว์จ้าเจียวอันนี้จำเป็นพ่อจีก้าตั้งใจบินมีมือทากันเลยเห็นดูลุงมิวนั่นเสียชีวิตลางูชาดุยกันเลยสัตย์มานั่นเสียงานนี่มาเลยนอกจากยกลางสักคนละลางูด้วยสิ่งใดด้วยคุ้มส่งยกลางลิ้นงาลางูด้วยสิ่งใดไปเพื่อเดออารมณ์มองเปล่าส่งนี่ละก็กูจะเลี้ยวเพื่อเดอจะเนื้อดูดีกว่าเสียบีชาพูนี่เลย แต่ส่งดูดีเท่ากับยกเราในเส้นงานเราเนี่ยมีน้ำมันรีกูเลยดีจุดไหนก็มีเพื่อเดี๋ยวดีเรื่องอะลูมุกุเนี่ยสามยี่นารีวามาเจ้าหนังเขียบีเอ็นดีอาตระหนี่ฐานะตะคุกะเจ็บบ่ตระหนี่เดียดีเนี่ยสัตย์มาละนั่นเส้นงานยังไม่มาเว้ยเจ้าหนังพี่มีทุนเงินจัดตาเขียเลยกับเจ้าจีนก็ตุ้มยานังก็ตระหนี่ฐานะมาเรา
ဒီနေ့တက်လာနေချိန်မှာငါတို့နိုင်ငံရဲ့သတင်းမီဒီယာမှာအဓိကတာဝန်ရှိတဲ့ပြန်ကြားရေးဝန်ကြီးဌာနကဘာသတင်းတစ်ခုမှမထုတ်ပြန်ခဲ့ဘူးအခုမင်းကငါစာရေးနေတဲ့အချိန်စက်တင်ဘာ 29年8月29日，南京大哥的联名利亚民族家，尼玛阿苏亚个收产的这批信啊，尼玛阿苏亚的特定特点，如果恰巧路标到开发的，十点半的十二点的，我们大哥一听，这把人家机南京的，特定媒体啊，这个特发的品类是谁开价被卖？啊，苦路江北一块子的苦个，黑奴奴牛的个，苏来表来特别他的有老牛个，对西开的啊，而且牛的个表面是变内面，啊，困业绩个，尼玛阿苏亚个也来打牌去把的。 ดาวูเตเตช่าจ่าสนิทจ่ามีมีสันสันนั่งเงินดาวูเปลี่ยนนั่นตัวอ่อนแต่เรื่องทั้งเรื่องไปบุลูบาร์เลยที่รู้เตจ่าเรื่องเช่นเรื่องกูนั่งเงินดาวูแต่เรื่องฐานะเรื่องเนี่ยแต่ทำไมเรื่องกูไปก็เปียดตาบีนั่งเงินดาวูก็ตีอ่อนลูกเป็นผู้ก้าวมาบ้างคู่ที่ยามาโซย่าแต่เรื่องมีดีอาไปงะที่รู้เฮนูลูมิโอเล่าเนี่ยสุดได้เปลี่ยนเลยตัวเรื่องเฉยที่แต่เรื่องกูพอเปียดในเรื่องไม่ใช่เรื่องเฉยมาลงยงเอ๋ยกังสีสีเว่ขอบีพีอาไปบ
င်းထုတ်ပြန်မှုနောက်ကျနေတာတွေကြောင့်ပေါ့နောက်ပြီးပြည်ပနိုင်ငံတွေရဲ့သတင်းမီဒီယာတွေကမဟုတ်မမှန်တဲ့အချက်လက်တွေတပ်ပုံတွေအသုံးပြုပြီးဝေဖန်တိုက်ခိုက်နေတာကိုပြန်ကြားရေးဝန်ကြီးဌာနကဥဆောင်ပြီးထိရောက်တဲ့တုံ့ပြန်ကန့်ကွက်မှုတွေဘာတစ်ခုမှမလုပ်ပေးနိုင်ခဲ့ဘူးနောက်ပြီးမီဒီယာတွေအင်အားချိနှိတ်ခဲ့ရတာကလည်းအစိုးရအဆက်ဆက်ကမီဒီယာတွေကိုဖိနှိပ်ခဲ့တာတွေလည်းပါပါတယ်။တရင်မှန်ဖော်ထုတ်ရေးသားခွင့်မပေးခဲ့ဘူး။ဖော်ထုတ်ရေးသားခဲ့ရင်ထောင်ထဲထည့်ပြီးနှိပ်ကုတ်ခဲ့ကြတယ်။အခုအစိုးရလက်ထက်မှာလည်းလွတ်တော်ထဲဝင်ပြီးတရင်ယူရင်တော့လွတ်တော်ခမ်းမထဲဝင်ခွင့်မပြုခဲ့ဘူး။အစိုးရနဲ့မီဒီယာတဟဇတာမဖြစ်ခဲ့ကြဘူး။အရင်အာဏာရှင်တွေလက်ထက်မှာပိုဆိုးခဲ့တယ်။မီဒီယာတွေအားကောင်းလာအောင်ပံ့ပိုးကူညီရမယ့်အစားအင်အားချိနဲ့သွားအောင်ချိုးနှိမ်ခဲ့ကြတယ်။မှန်တဲ့အတိုင်းရေးတဲ့မီဒီယာသမားတွေတယောက်ပြီးတယောက်ထောင်ထဲဝင်ခဲ့ကြရတယ်။စရုပ်ရမနိုင်ဆိုပြီးလူရမသွင်းခဲ့ကြဘူးအခုလိုမီဒီယာကိုမီဒီယာချင်းပြန်တိုက်ရမယ့်အချိန်ရောက်တော့ကြည်တွင်းမီဒီယာကအင်အားချိနဲ့နေခဲ့ပြီပေါ့နိုင်ငံတော်အစိုးရကလည်းအစိုးရလက်အောက်ခံမီဒီယာသမားတွေကိုထိုက်တင့်တဲ့ပံ့ပိုးမှုတွေမလုပ်ပေးနိုင်ခဲ့ဘူးဒီတော့အထက်မြတ်တဲ့မီဒီယာသမားတွေအားလုံးဟာအစိုးရဌာနတွေမှာမရှိတော့ဘဲနိုင်ငံခြားသတင်းဌာနတွေ NGO အဖွဲ့အစည်းတွေနဲ့ပုဂ္ဂလိကသတင်းဌာနတွေစီရောက်ကုန်ကြတယ်ဒိုင်းပြည်အတွက်သတင်းမီဒီယာအပိုင်းမှာအင်အားချိနဲ့သွားခဲ့ကြတယ်ဒါကြောင့်လဲနိုင်ငံတကာသတင်းမီဒီယာတွေနဲ့မရှင်းနိုင်တော့ပဲခုလိုအရေးကြီးတဲ့အချိန်မျိုးမှာပြည်တွင်းမီဒီယာရဲ့အင်အားကိုဆုံးရှုံးခဲ့ရတာပါဒါကြောင့်အယတအစိုးရအနေနဲ့အာဏာရှင်အဆက်ဆက်ကဖိနှိပ်ခဲ့တဲ့မီဒီယာကိုပြန်ပြီးဖွံ့ဖြိုးအားကောင်းလာအောင်ကူညီပံ့ပိုးမှုတွေလုပ်ပေးဖို့လိုအပ်ပါတယ်နိုင်ငံတကာကသတင်းမီဒီယာတွေနဲ့ရင်မောင်တန်းနိုင်တဲ့သတင်းဌာနတွေကိုတည်ထောင်ဖွဲ့စည်းပေးဖို့လိုအပ်ရင်နိုင်ငံရခြားကပညာရှင်တွေရဲ့အကူအညီကိုယူဖို့နိုင်ငံသားကိုပညာတော်သင်စေလွတ်ပေးဖို့အကြံပြုတင်ပြလိုက်ပါတယ်ဒါမှလည်းပြည်ပမီဒီယာသမားတွေကိုအချိန်နဲ့တပြေးညီပြန်ပြီးတုံ့ပြန်နိုင်မဲ့သတင်းမီဒီယာသမားတွေပေါ်ထွက်လာမှာပါ။ကဲပါလူကလေးမင်းလဲစတုဒ္ဒမနိုင်ကိုအားပြုနိုင်တဲ့ခေတ်လူငယ်တယောက်ဖြစ်နေထိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါရကွယ်။မင်းရဲ့ချစ်လာစွာသောအဖဆန်နီဦး တော်တာရှင်လေးဆက်လက်နားဆင်ရမှာကပြင်ပစောင်းမရှင်မခင်မျိုးတို့ရဲ့မြမလေယာကဏ္ဍအစီအစဉ်ဖြစ်ပါတယ်။အခုတစ်ပတ်မှာပြည်ရင်ပြည်နယ်နဲ့သခိုင်းတိုင်းကအသိခံထားရတဲ့လေယာမြေတချို့ကိုလေယာမြေနဲ့အခြားမြေများသိစီခံရမှုပြန်လည်စီစီကော်မတီကနေဖြည့်ရှင်းပေးတဲ့အခါမှာထိရောက်မှုမရှိဘူးဆိုတဲ့အကြောင်းဆွေးနွေးထားတာကိုတင်ပြထားတာနားဆင်နိုင်ပါလိမ့်ရှင်။တော်တဲ့ရှင်များရှင်ဒီတစ်ပတ်မှာလေယာမြေနဲ့အခြားမြေများတင်းဆက်ခံရမှုပြန်လည်စစ်ဆေးရေးကော်မတီတွေကနေတိုင်ကြားစာအများစုကိုဖြည့်ရှင်းပေးထားပြီးဖြစ်တဲ့အကြောင်းထုတ်ပြန်ထားတာနဲ့ပတ်သက်ပြီးဆွေးနွေးသွားပါမယ်2019စက်တင်ဘာပထမပတ်မှာကင်းပြည်နယ်အစိုးရအဖွဲ့အစည်းအစည်းအဝေးခန့်မှန်းမှာပြုလုပ်ခဲ့တဲ့အစည်းအဝေးမှာစုံစမ်းရေးကော်မရှင်ကိုမြေယာမှုတိုင်ကြားစာ389ဆောင်းရောက်ရှိလာတဲ့အထက်က334ဆောင်ဖြည့်ရှင်းပြီးတဲ့အကြောင်း
เลี้ยงมีเนี่ยช้ามีเนี่ยตั้งแต่ขยันหมูเปลี่ยนเลยสิ่งก็มีมาตัวเปลี่ยนไปบุหรี่เลยสิ่งที่เพี้ยนเนี่ยยังจังยังสังเก็บไปเนี่ยด้วยคนละมือเนี่ยมาสู้สู้บางเดียวเช่าสองยาวสีนั่นเลยเท่ากันเลี้ยงสิ่งก็เพี้ยนสังเยบีพี่เดือดตัวยาวเลยแต่เป็นปีนี้สวยอ่ะพ่อเนี่ยปีนี้เลี้ยงมีเนี่ยช้ามีเนี่ยตั้งแต่ขยันหมูเนี่ย原来是这些高木地多，实质上也白布，单价那里，等下面三样，该啥也得包，偏心上也比是目前的嘛，跟进来转，叔叔帮困难苗人嘛，困难啥的上嘛，东山的上过，偏心上也白比偏带路，对呀吧嘞？跟进来转，你也别在那偏心他们人呢，不得比，实在些跟苗人对江南面一，路目破苗也真，不好老木上。 高木地，我给他扫盲机个，要怕的。现在嘛，不，你呀，你不阿木的，你呀，等下木的，你不得比的。今年，苏亚个，你过来帮人家买了嘛，提前几个，今年今年那过来人的路，就路过来。但是路来知道，提前上月第几六东的啥的，木的也属于。他们那个那边嘛，一些的苏亚那些，提前那的不用担的，都那直接他来对，压的不，那那对当然，我们对人家。 那刚才来上阿妈，就那没拿车的出去的，那个人就要二十码去的，那好在周末，当地的老人啊，就是你要来，再给我照顾，来他妈的是嘛，这一家那道路那哪样路段的，茂密那个叫，你到时候把人家，哎，你到时候把人嘛，我说你要推荐的公路，别的不，俺们那推荐的公路下来，俺们没路那来开着了，来他妈的，比如来啊，我都讲当初来开着，那刚才来上阿妈，就是那里去比较，好在周末来，人家接着来比较，今天的来他妈的来他妈来。 哎呀，是有道了，比中国都多了，要出名了不？拉住，斯堪奈的大姐妈，来呀，明年签名呀，等下看呀木，变来是这些工地个，单家上，厂东呀，雷什么，个人那些项目，偏心被他们批得奖，斯堪奈的大姐，来呀，明年签名呀，等下看呀木，变来是这些工地个，对呀吧嘞？斯堪奈的大，干部没有来的个。 听他们那些的，来对木别的那里呢，不得比。刚上呀说的，将三表的这个等下的，一个东南角哈，西门跟一个钢铁么跑来对，木那当路那个边北部，干部路没有呢，也是一拍个，是谁点表他们没？不清楚，边北的那他，不对呀对吧不？那，俺们是个等有他的，干部路慢的这家是使用过。 干部路没有呢，面试的都要实习的，亲妈，爸妈、三表他们是的，你的实习追起个的对，都没表，保险你的个，将来送了背包，等表他来了，心里话的，实习别的那嘛，晒得手臂，露表来的边，等有他来来的个，来来姑么呀，暖来姑么呀，奶奶没帮咱们，你脱家的呢。 娘嘞，不住他嘞，那他嘞，他老了，他还是来了。娘嘞，没事陪个，对呀嘛嘞。过前天，俺们的爹娘在那边，爹也参加的，白地公去一个，当都过完手个，他郎表吧嘞。咱们六年嘛，北京的表人靠下，一毛不够，哎呀，七十岁，古代古玩的，大家在对江西满人手比较，全部大茶饭的，江西有一点。 一家王啊，着那当着新看娃的，那场这都嘛不就没到过来，那比着比多了还啥着，长安那里个，咱们这巧古工厂可能，哎，俺家屋着比多了，江西的，俺这个没亚细的对，比那些说呀，那他妈，你是的，那些的，俺家屋，俺要是的多到伢嘞，这个店家比方们，人家亲戚，咱们家拿的钱，然后这大干当路的。 人家讲，人家讲，九九亩的，今年确实亩的老在手里，也说看啥了呗。说话对耶，单位有比撇的，等你就干啦，对嘛？当初的老干啥当年的，来呀，米的，变呀的，收了牛人的，当初的那条狗，那条来呀，有许多的，那条牛的，没对呀的老白，心里话的。干哈？说呀对呀对，开开撇的路，当地也去干路上那路就撇的，当初的也不话的嘛嘞，开开。 骗你呀吧嘞！上文的也别来木人嘞，生意咱八边户过来，龙娃骗不来嘛不？大家，那些你他木娃大人嘞，见到你嘞，包了西的衫，这个我吃的要要嘞，偏心木苗的。
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ရတဲ့အခြားသားအရက်ကြီးကဆက်လက်ထုတ်လွှင့်နေပါတယ်အခုဆက်လက်နားဆင်ရမှာကတော့ဦးနှောင်းတင်စီစဉ်တဲ့ကချင်တိုင်းသားဘာသာစီစဉ်ဖြစ်ပါတယ်တရင်ကနာမှာကာကိုရာစီအမျိုးသားဥယျာဉ်ကိုကမ္ဘာအမွေနှစ်သက်မှရေးဒေသခံတွေကန့်ကွက်တဲ့တရင်လီဒူလန်တိန့်ကောက်ရွာသားတူတပ်ဖြတ်ညှို့နှံခံရတဲ့တရင်အမျိုးသမီးငင်းချင်းရင်းနဲ့လူညိုကြီးအကြောင်းကချင်အမျိုးသမီးတွေဆွေးနွေးတဲ့တရင်နဲ့တခြားဆက
ချင်းတိုင်းသားဘာသာနဲ့ဆက်လက်နားဆင်နိုင်ပါပြီ Sora ini wajib bani yang mubio kamjangan ini. American muda nasional Amerika RFA jumpa insan kebukaan skram tadi. Dan ini Kristus ini kini konsisten atau bah protokol. Padangan cepat sih kalau mangta sih kafe ngai kering samno cidan nari. Laksan lemang pego lepai nogin tang mudu nape nalu nari lo. Ya dan kau na jumpa untuk desangai. Pangsitum sih kah cidan nari. Jumpa mundo yang munga sotik haga burazi puma tingga mega madian na WCS tak nam kon gai wang musat nam singpe kinram shani mega cajak ningkap ngai re kinram shani pish tawai meren insan go Jujo tan nunggo go haga burazi amyuta uyen a tongbay duce yu kapa amul ni tamayan alu mishi WCS NGO apoy alu mishi Lutu, tanda tebal ta, awnya mi, karena le cuaca dan ni ada kena berana. September kum saya sini, putau kinwang, mendung suram sumko enggum tuan lemang keba, kalau eta, putau e, siwa, kincu senisa, macang bo e, kimim sa zate, no mung e, kimin kongsa, shang lomai ko, shantego, jingpo ruang disute, sam jaman bugam shanire. Yanazon pamjo ningkap ngum dunya lamang kloe ten seng na buta umre selang ongkam ndezon sunai kada bura si anyoda uyen de tang bu ya gu de shi go sene kuna ni ubde ye ubde ja khana de pha ma sat khangai a dira kan lanai kuna dram go niti lama nga retimo ya de ni de tang mai tu che ne ni nga na san de ma sat de go go Antena Rudi kini amshani, na kalau kalau saya amshani, lomolong itu lomat nama sana. Karena mui song debo, nama de sana umat si sana yang de itu ni mungkamung mai amsha. Karena ubi kuna acakla lam ni nga, jadi mungnya de tongpai tu je ni ni nga na sana unit tu ni dek bukong na kalau apa ngoh. Sana kuna ubi nen Ikut nanan, ini lah alam ni, ada kuasa lah alam ni kalau nak, nganan kena rem juga. Anje mungsuah, ni kuna ko, tapi kaya ko sangat kurangnya. Haka burazin pun tinggal dek madian na, mungkin namkon kaya wang musat na yos dai lampe, mina suya kon na julai kuns niash ni hendawari, dan lampe jingpo parti pongpong pum, KPCC shangga, ngamai jingpo mundo nga parti ni yong, ningkapai lam hendaw negani sprok wasere. Kinram shani ndezo ningkapayin sa WCS ko, kinram shani ya kululuk lo siya ngay bongi nipe, simatan lam ngalo nari lam sunari, kajawa lukon rai namkon kay wang pesha, masat na kinram shani te kinrun kalo nari lam sun to nari. Singpo mundo lidu lam tinggok rim siya ngay pe, sinat kap kang singri kang ni te, lumukwe dai pe mutam du sari. Asak kumsa ni sidang lepay sang ni ko, Tumta kon na kaun na de saay sabjimba shimsa yashin ni mamadere siya mwe mang lup mkwe dae shura pe sabjimba kun li yashin ni siya kaun na ba shura mita tumta msha ni mu tamere kisha lapay seng li nga madenza kwa lapay kun seng nda zon su nai
ก็ลังเลตะกรามูตะเตชิโตเนี่ยกะชาเยงนะแต่ก็น่าเสียแล้วเนี่ยก็ชินดาคะเนี่ยตะดาตะพงกุเนี่ยก็ลาไข่ไข่ชิกุเนี่ยงากะเนี่ยมึงปลาไข่ไข่ก็กูละไปชาบะกะลงตอกไว้วัดมาสิชิดังละไผสังดีมามาไตเซปเจมาชิมซะยันชินีไดกินไหนเมนดับแจเคมจัมบินวาเซเรเรดิมเดมบินโก มีเพียงแต่มาต้นหลายลำเรื่องลำเพ็ดติงก็มีอารมณ์มันตุชราโนตองในส่วนสุดนั้นก็ได้ก็เรียกว่าเวก็ยิ่งฟังดีกว่าดูสมัติได้ดีมั้งถ้าเรื่องนี้เนี่ยเราได้เรียนมาได้มั้งก็ได้ละมีสมัยทะเลอืมเอชีงานยี่วันเดียวคนนั้นถ้าเรื่องนี้เนี่ยทางเลยยี่วันเริ่มจากว่าความเงินก็นั้นคงไม่ไงก็ได้แต่งูเด็กจะอันนี้ก็รำนาเสกอะไรเงี้ย มันจะเป็นไงจึงพอมึงดอกตาอันนี้สิสิมซาลำแต่ชิมดมลำกาโบเทะปงบันพองนั่งไงเทะมึงดอกอันนี้สิพงเวอันเนตมิจนาอีก็เลยว่าเสร็จสุพงอายุสตาลำเทะตาตุบุงนี่เทะเซ็งน่ะแต่มาเวอันเนตจันนังปูในส่วนสุดนี้ได้ฟูรำปงบันพองก็ลอยนะยศตาลำก็อันเทก็เช่นสติกก็มันจะกินอะไรก็ง่ายมันอาจจะรู้สึกนะยาตุกรามันจะอินเสียไหมไปนะ เงินเช่นดับทุกสัตย์ไอ้ลำทิมสัตย์ไอ้ลำมุ่งเส้นสายตรงอ่ะได้เรียมจ่ออันเดียมิวชินยาทิมสัตย์ลำเทศไหมชิมลุมลำเทศไงว่าหน้าตรงอ่ะได้เรียมจ่อแต่งาว่าคราวกับฟุกโลน่างวยแต่เพื่อนเดียพงบันนำดูร้ายสาดด้วยมิวชินิตาจึงพอมุ่งต่อแต่ละสามมุ่งกินราชกุณาจึงพอมิวชินดักสากุศิขดเรียลำเจริญไว้ชิมลำง่ายมิวชินยาไม่เป็นสาเพ่กินราชกุณาแต่กษัตริย์ตั้งหุ่นพงบันเสร็จ ช่องลำมันจังกินนั้นเนี่ยมันจะน้ำเรียนใจดีมีสิ่งนี้ชิมลำง่ายงานนะจะนั่งปูมตุสุนเรจึงพมุ่งต่อมีวากาจุดหนึ่งนั้นไปเดียชิดอย่างเพียงแต่บางท่าเซปติมาควนกรีนชนะวันทรานส์โฟมาก็มุ่งเจมมาเปลี่ยนท่ามันชาลังไอซินนะชิจกุขลักคุ้มไม่เพ่แค่โอกาสชนะสิกาท่ามุลุเอเร เดี๋ยวนี้นารูนากอลักษณะมังรีมีนักสุยากอทับลูซิเอสเทปองนาฮากาบุราซิบุมรอนเพ่พามจ่อมุงการนำก้อนไก่วางคูมาสัตตาในลำเส้นนาอลักษณ์สันชกายลำเพ่และเป็นนอตินตามหุ่นตัวนี้สรายนัวจิมปานีจิมพอมุงโตกตาเมียนมงอสโซติ คากาปูราซีปุ่มเพ่ติงดามกามเตียนนาดับลูซีเอสมุงกานะนำก้อนไก่วางมุสัตนำดูเมียนซุยะกลอสกุดไงเร่ได้ซ้อนดับลูซีเอสนำก้อนไก่วางมุสัตไอโยชดาลำเพ่จุลัยคุ้นสนิทยาชนีเมียนซุยะอันดาวไอเร่แต่เริ่มจอนำลิงเพ่ชิมัชนันนาการเบาง่ายผู้ดาวกินรำชานิโกได้มิสิงเพ่จัดจะนึงขับไอลำเพ่เสด็จมาคุ้มสัต ปัมลียชนีช่วงคนมดุนปอยกบ้ากลัวว่าใส่เร่เฮ้ยซะในบางท่าในว่าใส่คู่กองป่าเพ่ดับลูซีเอสอะชัวร์มตัดไก่วังมุสัตได้เต็นท่ามงสมตังไรกาสโปรอยู่ใส่มจีน่าจงพอมบอมพงลืมคริชันพงกีดีเอ็นจีมุมตุสลังซาจีเทสันจิกายลำเพ่นาลุนารีจอมันบุกัมชานินจัจจะนึงขับไปมิจโอคากาบูราจีบุมเพ่มุงกันเดเซงไงนำก้อนไก่วังมุสัตนาลำ ครึ่งมัดนากูนจริงจ้าชิมาชิปุ่นยังขนาดเนี้ยมึงชอบนิ่งก็จอมันก็ยิ่งละกันแค่ไม่ถึงเลยแล้วไม่ได้โน้คากาบูราซีปุ่มนำก้อนไก่วางมุสัตได้มิสิงก์ตาเมียนซุยะโยชไดลำโกพาเรต้าคุณกันก็ชอบเดินทางไปด้วยซุยะมูไวมุนจาวะที่ท้องสุ่มมีเมียงไม่ได้ไม่ได้แต่งงานมีอยู่ก็เลยต่างกันอย่างนี้ แค่ที่มุกคังมุกอะไรแบบนี้เดี๋ยวจะวันนี้มุกคังสู้ดีมีใช้ใช้นามุกคังที่คังสู้ยันได้กันมุกคังนั่นชื่ออะไรมุกคังนั่นชื่ออะไรก็ได้ใช้ก็เรียกมุกคังสาบเลยมันมุกดังคังสู้ดังคันเดียมุกคังกระทั่งช่องก็ได้มุกคังก็คุยกันได้ถ้าแค่ก็ฉันเรียกมุกคังด้วยมันว่าเป็นยังไงไปมันจะมุก
ชาวโบราณเนี่ยว่าสมรำใช่ไหมนั่นผมเข้าใจว่าชาวเนี่ยใช่ไหมนะชาวนั่งตรงนั้นเด็กชาวนั่งก็ไม่รู้เลยเนี่ยฉันจะว่ามุ่งการมุ่งเจาะเจาะในต้องสู้กับสิ่งต้องการของจอมคมนะเนี่ยเช่นเดียวกันว่ามันชิ้นนั่งว่าเนี่ยเนี่ยเสียยืนตรงนี้ว่าเขาจะทำยังไงก็ได้ไม่ใช่ฉันนั่งก็ได้ฉันก็ชิมต้นนะได้ไม่เสียงเพ่ มีนซื้อยากระลาดตัดเทะครั้งสุดท้ายวันนั้นสิงห์ไอ้ลำเพ่ชีมุมได้ลำสุนัยเร่ไม่ก่อนฉันก็ชอบดูเรื่องนี้แต่ก็ต้องคุยเรื่องต้องคุยสิ่งนั้นแล้ววันนั้นยังไงงานต้องบอกมุ่งต่อไปว่าต้องฟังคำนั้นต้องมาคำต้องคุ้มเลยถึงว่าฉันนั้นสุดท้ายเนี่ยมันก็น่าจะเด็ดอันนี้มันก็สังเกตุดีใช่ไหมแต่ถ้าฉันนับว่าคุ้มมันไม่ใช่ต้องเข้าหน้าฉันเห็นสิ่งนั้นเนี่ยฉันรู้สึกว่า ในเรื่องของมันเป็นเรื่องของการเอาหลักเกณฑ์ที่เกิดขึ้นเป็นต้นในเรื่องของฉันเด็กวันเป็นคนศึกษาอย่างชิมนำข้าวเสียเงินของเราเนี่ยนะมีเงินชิมนี่เป็นชุดยิ้มที่คุณจะเอาเป็นดอกชะนังทำให้ความขอเป็นมุ่งการเพื่อชมข้าวนะแต่ว่าในบ้านสมัยมุ่งการชุดการเงินที่อยู่บนสิ่งชั้นสูงนำมุ่งการเป็นเด็กกระตุ้นนะลีกุนาข้าวขอ ฉันเรียนอยู่ที่สุดท้ายที่มันถึงเวลาแล้วเนี่ยบอกว่าเราเรียนเนาะใครใครชอบอ่านการชาร์จเงินสุดในตลาดนะเราเรียนเนาะที่คุณตัวเองเป็นในรูปแบบของการเรียนรู้ในตัวเราไม่ดูอาชีพเราไม่ต้องมีชั้นเด็กเลยนะนั่นเราชินแล้วคันบางตังชินแล้วแต่ถึงเฉลี่ยชั้นสิ่งในสมมติว่าสมศักดิ์ศรีเป็นรูปแบบการทำโครงการว่าชาร์จเงินสุดในตลาดนั่นเราเรียนเนาะเป็นคนห้ามจ้าละ ท่านจะฟังนี่ต้องยินเสียงเด็กเด็กจะได้ท่องมันจะเป็นเด็กชิวาร์ดามสูงเรียนในโรงเรียนว่าช่างจะมุ่งเรียนสุรินทร์ว่าจิมบันนี่จะมันผู้กำกับสั่งให้เด็กนั่งขับที่มุ่งข้ากับบุราซีนำก้อนไก่วางมุสัตย์เอ็มซิงครึ่งมัดนำสามมวยลำเพจจมพับบัมพงริมคริชันพงกีดีนจีมุ่งตุสลังซาจียานาสันสุนัยเย่ นับชิกาลมังในกบพงเตียมดาไซชิกาขับดัลลันยองเพื่อเจริญดมกายสรายนัวจิมบันยองคิดเดชกูมุ่งเป็นสัมสังอมุกาโลกระเช้นใจน้าป่าดากานันเนเวดิมเนสิเซเนยานาเลปยาเซอะไรเป็นอุณหภูมิในเดือนตุลาคมที่ดูจะมาเลย You have been listening to Radio Free Asia. This is Radio Free Asia.
This is